ရှိသူတို့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါれအသက်ရှင်တော်မူသောဘုရားသခင်ရဲ့နှုတ်ကပတ်တော်အားဖြင့်အတူတကွဆင်ခြင်နိုင်ဖို့ရန်အတွက်ရှင်လုကာခရစ်ဝင်ကျမ်းခန်း18ခန်းငယ်25ကလောက်သည့်အနှဖားကိုရှုလွယ်၏ငွေရတတ်တော်သူသည်ဘုရားသခင်၏နိုင်ငံတော်သို့ဝင်ခဲ့သည်ဟုမိန့်တော်မူ၏ဒီနှုတ်ကပတ်တော်အားဖြင့်အတူတကွအနှဲငယ်ဆင်ခြင်ဖို့အတွက်ဝင်ခဲ့ခြင်းပါれဒီနေရာမှာအရာရှိတယောက်အကြောင်းကိုကျွန်တော်တို့ရှင်းဥစွာပြောလိုပါれအရာရှိတယောက်ကတဲ့သခင်ယေရှုစုကိုလာပြီးတော့ဗာပြောလဲဆိုတော့ထာဝရအသက်ကိုအမွေခံရအံ့တော့ငါအဘယ်အမှုကိုပြုရပါမည်နည်းဟုဒါမှသခင်ယေရှုကသူကရှောက်ဆိုတယ်ဆိုတော့ပြောရတယ်ဆိုတော့သခင်ယေရှုကတကယ်ပဲထာဝရအသက်ကိုပေးနိုင်တဲ့အရှင်ဖြစ်ကြောင်းကိုသူကသိတယ်ယုံတယ်ဆိုတော့တွေ့ရတယ်မိမိရဲ့ပိုင်ဆိုင်ထားတဲ့เนาะအရာတွေဥစ္စာပစ္စည်းတွေထက်ထာဝရအသက်ကအရေးကြီးတယ်ဆိုတော့လည်းသူကခံစားရတော့သူဖြစ်တယ်ဆိုတော့တွေ့ရတယ်အဲ့နဲ့သခင်ယေရှုစုကိုလာပြီးတော့ထာဝရသက်ရောက်တဲ့ငါဘာလို့ရမလဲလို့မေးတဲ့အခါမှာသခင်ယေရှုကသူ့ကိုဘာပြောလဲဆိုတော့မင်းပညာတော်ကိုသိတယ်မဟုတ်လားတဲ့သူ့မြားဘူးမပြမနဲ့လူသက်ကိုမတန်နဲ့သူ့ဥစ္စာကိုမခိုးနဲ့မမှန်သောတက်တင်ကိုမခံနဲ့မိဘကိုယူသည်ဆိုတာပြုလို့ဆိုတော့ပညာတော်နဲ့သက်ဆိုင်တဲ့အကြောင်းအရာကိုသူကပြောပြတဲ့အခါမှာသူကဘာပြောလဲဆိုတော့အရှင်ဖခင်တဲ့ထိုပညာရှိသမျှတို့ကိုငယ်သောအရွယ်မှစ၍အကျွန်ုပ်ကစောင့်ရှောက်ပါပြီလို့သူကပြန်လဲပြီးတော့ရှောက်ဆိုတယ်ဆိုတော့ပြောရတယ်ဆိုတော့သူ့ကိုသူတူတော်ကောင်းပညာတော်ကိုစောင့်ရှောက်နိုင်တဲ့သူဖြစ်နေပြန်လဲပြီးတော့ဖြေကြားတာကိုအဲသခင်ယေရှုကြားတဲ့အခါမှာသူကသခင်ယေရှုကသူ့ကိုဘာပြောလဲဆိုတော့မင်းတစ်ခုမင်းမတစ်ခုလိုသေးတယ်တဲ့မင်းမှာရှိတဲ့ဥစ္စာရှိသမျှကိုရောင်းရောင်းလို့ဆင်းသောသူကမင်းပေးပါတဲ့ထို့သို့ပြုမဲ့ဆိုရင်ကောင်းငင်ပုံနဲ့ဗန္တာရလိမ့်မည်သူ့ပြုမှာငါနောက်လိုက်တော့လို့သူ့ကိုပြောလိုက်တယ်ဆိုတော့ကိုတွေ့ရတယ်ဆိုတော့တခင်ယေရှုသူ့ကိုပြန်လဲဖြည့်ပေးလိုက်တဲ့အရာကမင်းပညာတော်ကိုစောင့်ရှောက်နိုင်ရင်ထာဝရတဲ့ရမယ်လို့သူကပြောတာမဟုတ်ဘူးဆိုတော့တွေ့ရတယ်။ "तू ကမင်းမတစ်ခုလိုသေးတယ်။မင်းလုံဆောင်တဲ့အရာအလုံးကကောင်းတယ်။သို့တော်လည်းမင်းမတစ်ခုလိုသေးတယ်။အဲ့ဒီလိုတဲ့အရာကဘာလဲဆိုတော့မင်းမရှိတဲ့ဥစ္စာရှိသမျှကိုရောင်းပြီးတော့စင်းသားတွေကိုပေးပါ၊ဝေမျှပါ။အဲ့လိုလုပ်မယ်ဆိုရင်ကောင်းမှုပေါ်မှာဗန္နာရမယ်လို့သူကပြောလိုက်တယ်ဆိုတော့တွေ့ရတယ်။ဒီတော့ထာဝရတဲ့ရမှုတဲ့သူကလိုချင်တယ်ထာဝရတဲ့ရချင်တယ်သခင်ယေရှုစုကိုလာပြီးတော့နိလန်းတွေကိုတောင်းခံတယ်ဆိုတော့ကိုတွေ့ရတယ်သခင်ယေရှုကသူ့ကိုပြန်ပြီးတော့မေးလိုက်တဲ့အရာကသူလည်းပညာတော်တွေကိုစောင့်ရှောက်နိုင်တဲ့သူတယောက်ဖြစ်နေတဲ့သူကသူ့ကိုသူပြောတယ်ဆိုတော့ကိုတွေ့ရတယ်သို့တော်လည်းတစ်ခုလိုနေတဲ့အရာကိုသူကမလုံနိုင်ခဲ့ဘူးဆိုတော့ကိုတွေ့ရတယ်အဲနဲ့သခင်ယေရှုပြောတဲ့စကားကိုသူကကြားပြီးတဲ့အခါမှာသူကဘလို့ဖြစ်သွားလဲဆိုတော့များစွာသောဥစ္စာကိုရတ်တတ်သောသူဖြစ်ပြီးထိုစကားကိုကြားလင်အလွန်စိတ်မသာသည်နဲ့တွားလေထိုစကားကိုကြားတဲ့အခါမှာတကယ်ရှုသူ့ကိုပြောလိုက်တဲ့နိလန်းကိုသူကြားတဲ့အခါမှာသူလက်မခံနိုင်ပဲနဲ့စိတ်မသာပြီးတော့သူလက်သွားရတယ်ဆိုတော့ကိုတွေ့ရတယ်ဆိုတော့အဲ့ဒါကိုတကယ်ရှုကမြင်တဲ့အခါမှာတဲ့ဥစ္စာရတ်တတ်သောသူဒီဘုရားသခင်နိုင်ငံတော်သို့ဝင်ခဲ့တယ်တဲ့ကလောကအနဖားကိုရှုလွယ်တယ်ဝင်ရတ်တတ်သောသူကကောင်းကင်နိုင်ငံတော်သို့ဝင်ခဲ့တယ်လို့လူတွေရဲ့အခြေအနေနေထားကိုပရိသတ်တွေကိုအဲ့ဒီမှာသူကချပြပြီးတော့ပြောဆိုခဲ့တယ်ဆိုတော့တွေ့ရတယ်။လူတွေကတော့မိမိရဲ့စီးစဉ်ဥစ္စာပိုင်ဆိုင်မှုကိုစွန့်ပြီးတော့လူတွေကိုပီးကန်းဝင်ခပြီးတော့သခင်ယေရှုခရစ်တော်နောက်ကိုလိုက်ရမယ်ဆိုရင်လူတွေကမစွန့်လွတ်နိုင်ကြဘူးဆိုတော့တွေ့ရတယ်။တော်သခင်ယေရှုရဲ့ဖခင်ရဲ့သဘောတဘာဝကိုပြင်ကြည့်တဲ့အခါမှာမိမိမှာရှိတဲ့အရာအလုံးကိုစွန့်နိုင်မှဖះနောက်ကိုလိုက်လို့ရမှာဖြစ်တယ်ခရစ်တော်နောက်ကိုလိုက်လို့ရမှာဖြစ်တယ်ဆိုတော့ဆိုလိုချင်တာကမိမိရဲ့အတ္တမာမာနမိမိရဲ့ဆွဲလန်းတဲ့အရာအလုံးမိမိမှာပါလာတဲ့အပြစ်တွေးတဲ့အလုံးကိုစွန့်လွတ်နိုင်မှာပဲခရစ်တော်နောက်ကိုလိုက်နိုင်ပြီးတော့ထာဝရအသက်ကိုရရှိနိုင်မှာဖြစ်ပါတယ်ထာဝရအသက်ဆိုတာကနော်ဒီဥစ္စာပစ္စည်းတွေနဲ့ကျွန်တော်ကရွေးယူလို့မရတဲ့အရာဖြစ်တယ်ဆိုတော့ပြောရတယ်မိမိရဲ့ထာဝရအသက်ရဖို့အတွက်ဘာနဲ့မှပြည့်စက်လို့မရဘူးမိမိဥစ္စာပစ္စည်းပိုင်တဲ့မြအားအရာအလုံးနဲ့လေထာဝရအသက်ကိုရယူပိုင်ဆိုင်ပြီးတော့ပြီးလို့မရဘူးဆိုတော့ကိုသိမှနားလည်ဖို့ဖြစ်တယ်။ဒါပေမဲ့အဲ့ဒီမိမိဥစ္စာပစ္စည်းကိုပဲခင်တွယ်ပြီးတော့မိမိဥစ္စာပစ္စည်းကိုပဲအတိအကျတန်ဖိုးထားမယ်ဆိုရင်တော့ထာဝရအသက်နဲ့ဝေးသွားမှာဖြစ်တယ်ဆိုတော့တွေ့ရတယ်။ဒီတော့ထာဝရအသက်ဆိုတာကနော်ဘုရားသခင်ပေးတဲ့နီလန်းပေါ်မှာပဲကျွန်တော်တို့ရယူနိုင်တဲ့အရာဖြစ်တယ်ဆိုတော့တွေ့ရတယ်။တရားဖို့ဘုရားသခင်ကသူ့ရဲ့နီလန်းအတိုင်းကိုပေးဖို့အတွက်လူသားအလုံးကိုသူကညွန်ပြခဲ့ပြီးဖြစ်တယ်ဆိုတော့တွေ့ရတယ်။ချမ်းသာကြွယ်ဝသောသူတယောက်အဖို့ခရစ်တော်ကိုယုံကြည်လက်ခံမှုရန်အတွက်အင်္ဂတမခက်ခဲမှဖြစ်တယ်။ဘာကြောင့်လဲဆိုတော့သူ့အတွက်ကလုံလောက်ပြည့်ဝနေတဲ့လောကရဲ့ခံစားမှုလောကရဲ့ပိုင်ဆိုင်မှုတွေရှိနေသောကြောင့်နောင်တမလုံးအရေးအတွက်ကိုသူကလုံးဝစဉ်းစားမှမဟုတ်ဘူးစဉ်းကျင်မှမဟုတ်ဘူး
သူ့ရဲ့ပိုင်ဆိုင်တဲ့အရာပေါ်မှာအမိပြုပြီးတော့အသက်ရှင်နေတဲ့လူသားတွေဖြစ်တယ်ဆိုတော့တွေ့ရတယ်။ဒါတော်တော်များများပေါ့အကုန်လုံးတော့မဟုတ်ပေမဲ့တော်တော်များလူတွေရဲ့အခြေအနေကငွေကိုပိုင်ဆိုင်ရရှိတဲ့အခါမှာတခြားအရာကိုဂရုမစိုက်တော့ဘူး။ဖခင်ကလည်းစိတ်ဝင်စားတော့ဘူး။ဖခင်ကလည်းအဲဒီလောက်ထိမကူစားတော့ဘူးဆိုတော့တွေ့ရတယ်။ငွေရတဲ့သူကဖခင်ရဲ့နိုင်ငံတော်သို့ဝင်ခဲ့တယ်ဆိုတော့ခရစ်တော်ပြောတဲ့စကားယေရှုပြောတဲ့စကားအမတန်မှမှန်ကန်တယ်ဆိုတော့တွေ့ရတယ်။ဒါပေမဲ့ငွေမရတဲ့ဘက်နဲ့ဆင်းရဲသောသူလည်းဖခင်ကိုမရှာဘဲနဲ့အသက်ရှင်နေတဲ့သူများဖြစ်မဲ့ဆိုရင်လည်းထာဝရအသက်နဲ့ဝေးမှာဖြစ်တယ်ဆိုတော့တွေ့ရတယ်။ဒီတော့အဲ့လိုမျိုးစကားကိုလူတွေကကြားတဲ့အခါမှာဒါဆိုရင်ဘလို့လူကကောင်းဝင်နိုင်ငံကိုဝင်နိုင်မှာလဲ။ကောင်းဝင်နိုင်ငံဝင်ဖို့တဲ့အမတန်မှခက်ခဲတယ်လို့သခင်ယေရှုပြောလိုက်တဲ့အရာကလူတွေရဲ့အတ္တလူတွေရဲ့မာမာနလူတွေရဲ့စွဲလမ်းမှုကိုသူကပြောနေခြင်းဖြစ်တယ်ဆိုတော့တွေ့ရတယ်။အမတန်မှခက်ခဲမယ်လို့ဒီတိုင်းဖြစ်မယ်ဆိုရင်လူတွေကကောင်းနိုင်ငံဝင်ဖို့ခက်ခဲမှာဖြစ်တယ်။သို့တော်လည်းကောင်းနိုင်ငံဝင်ဖို့အတွက်လူတွေကမတတ်နိုင်ဘူး။ဖခင်ပဲတတ်နိုင်တယ်ဆိုတော့ဒီနေရာမှာသခင်ယေရှုကဆက်လက်ပြီးလူသားအလုံးကိုဖော်ပြထားတယ်ကိုကျွန်တော်တို့မြင်တွေ့ရပါတယ်။လူမတတ်နိုင်သောအမှုကိုဖခင်သခင်တတ်နိုင်တယ်လို့ဖော်ပြထားတယ်။ဒါတော့ဖခင်သခင်တတ်နိုင်တဲ့အမှုရာပေါ်မှာကျွန်တော်တို့သဘောတူဝင်ခံမယ်ဆိုရင်လွယ်လွယ်လေးပဲကောင်းနိုင်ငံဝင်ဖို့အတွက်လွယ်ကူသွားမှာဖြစ်တယ်ဆိုတော့တွေ့ရတယ်။ဒါတော့ဖခင်လုပ်ပေးတဲ့အရာကိုကျွန်တော်တို့ကနားလည်ပြီးတော့သဘောပေါက်ပြီးတော့ယုံကြည်မှုရည်ကြည်တယ်။လူသားအလုံးကိုဘုရားသခင်ကပျက်စီးဆုံးရှုံးရာနေရာကိုမရောက်စေခြင်းဘူး။လူသားအလုံးကိုထာဝရကာလမှာကယ်တင်ခြင်းရပြီးတော့ဘုရားနဲ့လူထာဝရနေပြီးတော့တကယ်ပဲစိတ်ချတဲ့ဘဝရဲ့အမှတ်ခံချက်ကိုဘုရားသခင်ကလူတိုင်းကိုရစေခြင်းတယ်ဆိုတော့ကိုတွေ့ရတယ်။ဒီတော့ကောင်းနိုင်ငံဝင်ရဖို့အတွက်အရေးကဘယ်သူ့ပုံမှာပဲမူတည်လဲဆိုတော့ကျွန်တော်တို့ရဲ့နှလုံးသားပြောင်းလဲမှုပုံမှာပဲမူတည်တယ်ဆိုတော့ကိုတွေ့ရတယ်။ဖခင်သခင်အားလုံးလုပ်ပြီးဖြစ်တယ်။ဖခင်သခင်လူသားအားလုံးခက်ခဲတဲ့ကောင်းနိုင်ငံကိုတွားဖို့ရန်အတွက်လူသားအားလုံးအတွက်လွယ်ကူစွာဖခင်သခင်ကပြင်ဆင်ပေးပြီးဖြစ်တယ်။ဒါကတော့ဘုသူ့အပြင်လဲဆိုတော့ခရစ်တော်ကြွလာခြင်းအပြင်လွယ်ကူစွာနဲ့ကျွန်တော်တို့ကောင်းနိုင်ငံကိုရောက်ရှိနိုင်တဲ့အခွင့်အလမ်းကိုဖခင်သခင်ကပေးပြီးဖြစ်တော့ကြောင်းသူယေရှုခရစ်တော်ကိုသာလေကျွန်တော်တို့ယုံကြည်လက်ခံမယ်ဆိုရင်ကောင်းနိုင်ငံဝင်ဖို့အတွက်လွယ်လွယ်လေးဖြစ်သွားပြီးတယ်။ဖခင်သခင်တတ်နိုင်တယ်ဖခင်သခင်တတ်နိုင်တဲ့ပုံမှာဖခင်သခင်ကိုကျွန်တော်တို့ကိုယ်စားပြီးတော့ယုံကြည်ပြီးတော့မိမိရဲ့ဘဝအတ္တကိုဖခင်သခင်ထံအနံ့ပြီးတော့မိမိရဲ့အလိုဆန္ဒအားလုံးကိုဘေးဖယ်ပြီးတော့ဖခင်သခင်ကိုနှလုံးသားနဲ့ဝန်ခံပြီးတော့ယုံကြည်တတ်တော်သူဖြစ်မယ်ဆိုရင်တော့ဖခင်သခင်ပေးမယ့်ကယ်တင်ခြင်းထာဝရအသက်ကိုကျွန်တော်တို့ရရှိခံစားမယ်ဆိုတာကိုဒီနှုတ်ကပတ်တော်အပြင်မြင့်တန်းနဲ့ဝင်ကခွန်အားပေးရပါတယ်နှုတ်ကပတ်တော်ကျမ်းစာတို့တရားဥစ္စာကိုဖခင်သခင်ဆက်လက်ကောင်းကြီးပေးပါစေ